Hi, along with Mingla Kamya, Chinoy Big Boss Reaction Channel in Chuzula Kamya. Dini August La Satyani Nyabai Drini Go Chino disappear by no. Okay, Chinoro. Pramazon Drain in no. Mount of Yuga Tepweja pay me yet the town the tagu e ya keto nine case with drink on which by no. It or e mala type way need I'm a pinny, mount of mute heule, mute time or no. Eat a pega, take by tana misuraule, chino tia no, it or မကြခင်မှာတော့ရခိုင်တပီနယ်လုံးอ่ะဗောနော်ဒီလွတ်မြောက်နေပြီဖြစ်တော့မယ်ဆိုတာကိုကျွန်တော်တို့တေချာတော့ဖြစ်နေပါဗျာဒါတွေကသူတို့ကေတို့ကေတဲ့လူတွေရဲ့တက်ဖို့ဖြစ်ပါရဲ့နော်ကျွန်တော်မေးပြီးတစ်ချက်ကြည့်ကြအောင်နော်ဘာတွေပြောထားလဲဆိုတော့တခါဆက်ဆက်လို့ပြောရအဲ့ဂျင်းလေးဘက်မှာတိုက်ပွဲတွေနေဖြစ်နေချိန်မှာရဲတွေရဲ့အဟောဗျာအချိန်တွေဗောရဲတွေအချိန်ဆိုတော့ကျွန်တော်တို့ဒီလ
လက်နက်ရေကလုံးလုံးရဖို့လိုပြီအဲ့ဒါလုံးလုံးရရင်တချို့တိုက်ပွဲတွေကထင်းသလိုမဖြစ်ဘူးထင်းသလိုမဆုံးရှုံးဘူးကျွန်တော်ဒါတော့ဒါလောက်ပဲ message ပေးခြင်းနဲ့သက်ဆိုင်ရာတာဝန်ရှိခေါင်းဆောင်ပိုင်းတွေကျွန်တော်ဒါလောက်ပြောရင်နားလည်စေချင်ပါတယ် message ရစေချင်ပါတယ်ဆိုကြပါစို့ဗျာကဲခုနေမြေမှာရှိရဲစခန်းတခုမှာရဲတပ်သားတယောက်မှရှိတဲ့ကြည်စံအတောင့်တရားထဲမှာပို့ဘူးရှိတဲ့တနက်ကလည်းရှင်းပြရင်တော့တော်တော်လေးဟောင်းနေပြီဟိုပြစ်လိုက်လို့ရှိရင်ဒီဟိုဘက်ကကောင်းနေတာတရတရတရဆက်ပြစ်နေချင်မှာကိုဘက်ကကောင်းဒိုင်းဆိုတော့ဟိုကဆဲချက်ပြမှာကိုကတစ်ချက်လောက်ပြစ်နေတာပြီးတော့ကြည်စံအတောင့်တရားလောက်ရှိတယ်အဲ့တရားလောက်ကခမရလည်းခဏပြစ်လိုက်ကုံသွားပါလိအဲ့တရားလူတယောက်ဟိုဘက်ကသဘုံအရောက်တရားသေးတာမှမဟုတ်တာကြည်လားအစင်ဘလောက်ရှိတယ်ဆိုတဲ့ဟာကြီးကကိုကကြည်စံတရားလောက်ပဲရှိတော့စားတယောက်ပါလိဆိုတော့ဖြစ်ဆုံးနေပြီနော်ဆိုတော့တရားကုံသွားရင်အဲ့တရက်ကဒင်ရင်ပဲကြံတော့တယ်တနအယိုးကြီးနဲ့ပဲတက်ကြရတော့မှာလားဒါဒုတိယကဘာစစ်တိုက်ပွဲလည်းမဟုတ်ဘူးပထမကဘာစစ်တိုက်ပွဲလည်းမဟုတ်ဘူးအဲ့လိုပဲကဘာဥစ္စာတိုက်ပွဲလည်းမဟုတ်ဘူးကဘာဥစ္စာတိုက်ပွဲတွေမှာရှိရတဲ့ပြေးထိုးလို့ရရင်ဒီဘက်ခင်မှာတနနဲ့ပြစ်နေတာနော်အဲ့တော့တနနဲ့ပြစ်နေတဲ့အချိန်မှာခင်ဗျာဂျက်လီတို့ဂျက်ကီချန်တို့ဟိုတိုင်းကားတွေတိုင်းမင်းသားတွေဝင်ပြစ်လေအကုန်သိမှာပဲဘာလို့တနနဲ့တူရင်အကုန်သိတာပဲဆိုတော့ဘယ်ရမလဲဗျာအဲ့ဒါတွေကဆာအစိုးရအနေနဲ့ကကိုယ့်အကူပြန်ဆန်းစစ်ကြဖို့လိုပြီဟိုပြောရရင်တော့တက်မတော်မှာအင်အားမရှိတာမဟုတ်ဘူးရဲတပ်ဖွဲ့လည်းရှိတယ်တပ်လည်းရှိတယ်နှစ်ခုပေါင်းလိုက်တဲ့အင်အားကနင်းနောတော့မဟုတ်ဘူးအဲ့ဒီအင်အားမှာစနစ်တကျစစ်ထုတ်ပြီးတော့တကယ့်ကိုနေမြေတီးတီးလိုက်ကိုယုံကြည်စိတ်ချမှုဒီအချိန်မှာတယောက်တစ်ယောက်လက်ချင်းမချိတ်ဘူးကြောချင်းမကပ်ဘူးယုံကြည်မှုမတိဆောက်ဘူးဆိုရင်ဘယ်ချိန်လောက်ကြမှာလဲဆိုတော့မေးကုန်ကျွန်တော်တော့မေးရပါဘူးဆိုတော့ဒီတက်မတော်သားတွေမှာလည်းလုံလောက်တဲ့လက်နက်ခဲယမ်းစာနယ်ဧကရှိဖို့လိုတယ်လို့ရဲတပ်ဖွဲ့ဝင်တွေမှာလည်းအဲ့လိုရှိဖို့လိုတယ်အဲ့ဒါမှပဲရဲတပ်ဖွဲ့ဝင်တွေမှာစိတ်တက်မာကြောတဲ့ရဲတွေရှိအဲ့ရဲတွေခံချပါကဲနော်အထက်ကဘလောက်တောင်ခိုးထားလဲမသိဘူးနော်လက်နက်ခဲမပြည့်စုံပြောနေနော်ဒီလောက်တယံဇာတ်တွေထိုင်ဖြင်ခုထိုင်ပြီးမှစားနေတယ်စစ်တက်ကြီးကနော်မဟုတ်ရင်ခင်ဗျတစ်ဖက်ကလာလိုက်တာလူကထားပါတော့ဗျာရဲစခန်းမှာစခန်းတစ်ခုမှရှိတယ်ရဲအယောက်20လောက်ရှိတယ်ပိုကလာဝိုင်းတာအယောက်200လောက်လာဝိုင်းတာရှိတဲ့ကြည်စံနဲ့အယောက်100တယောက်ပြတ်ဖို့ဆိုတာခင်ဗျလည်းအကုန်စနိုက်ပါတွေသမားတွေမှမဟုတ်တာပြီးတော့စနိုက်ပါလို့နေရာယူထားတာမဟုတ်တာမဖြစ်နိုင်ဘူးလေအဲ့တော့သိန်းခံရပြောင်းတစ်ခါလာစခန်းကြာပြန်ပြီတော့ကြာရဲစခန်းကြာတော့တက်စခန်းကြာနေအဲ့ဒါကြီးအကုန်လုံးကနောက်ွယ်မှာလက်နက်ခဲယမ်းမလုံလောက်မှုဆိုတဲ့လက်နက်ခဲယမ်းမလုံလောက်မှုနောက်တစ်ခုကလက်နက်ခဲယမ်းခက်မမီမှုအဲ့ပြဿနာကလည်းတစ်ခုအပါအဝင်ဖြစ်တယ်လို့ကျွန်တော်ပြောချင်တယ်ပြီးတော့ထောက်ဖို့ပြစ်ကူလမ်းကြောင်းတွေအားမကောင်းတာအဲ့ဒါတွေအကုန်လုံးပါတယ်ကျွန်တော်တို့ဒါတော့ခုနကကျွန်တော်ကြေကြေပြပြတော့သုံးသက်တာဟိုသုံးသက်မိနေပါတယ်ဒါပေမဲ့ကျွန်တော်အများကြီးပြောလို့မရပါဘူးကျွန်တော်ဒီနေ့ဒီချိန်မှာအများကြီးပြောလို့မရပါဘူးဒါကြောင့်ဒီလောက်ပဲကျွန်တော်ပြောချင်ပါတယ်နော်တချို့ကလေကြရင်တက်ဆိုင်ရာတာဝန်ရှိအကြီးအကဲပိုင်းနေနေလေနည်းနည်းလေးဟိုလုံးတင်တာတွေနဲ့မြေမြုံသေးချာစနီးလာပါမဟုတ်ရင်တော့မကောင်းဘူးဗျာဒါပေမဲ့လေဒါမဲ့ခကြီးကိုယ်တည်းခပောက်တည်းအတိုင်းပေါ့ဗျာနော်ဟိုခကြီးကိုယ်ကလေးကခလက်ရှိဖြစ်နေတဲ့ခကြီးကိုယ်ကလေးကဟိုဖုံးကြီးတွေကဖုံးကြီးတွေကတနက်ကန်ပြီးတော့တိုက်ဖို့ခိုက်ဖို့ကြွေးကြော်နေရပြီးတော့စစ်သားစစ်ဖို့ချုပ်တွေကဖျားတရားပြေးလုံနေတဲ့ခကြီးဆိုတော့ကျွန်တော်လည်းဘာပြောမှမသိဘူးတကယ်ခင်ဗျအဲ့လိုဖြစ်နေတော့ကျွန်တော်ကြည့်ပြီးတော့ဘာပြောမှမသိဘူးနော်ကျွန်တော်ကတော့ဥဝတဝါတို့ပေါက်ကိုတို့ကမှတနက်ကန်ပြီးတော့တနက်မကန်အောင်တော့ပဲစစ်သားတွေကိုဥဆောင်ပြီးတော့ချာတိုက်စော်ပါညာနဲ့အတကုံပြောနေတဲ့အချိန်မှာစစ်ဖို့ချုပ်တွေကဘာတမ်းမှမထွက်ကြဘူးဆိုတော့ကိုယ်ကဘာပြောမှမသိဖြစ်နေတယ်နော်အဲ့လိုရှင်တော့ကျွန်တော်လည်းမပြောချင်ပါဘူးတိတ်ပြီးတော့အများကြီးပြောချင်တယ်လေတိတ်မရှိလာပါဘူးနော်ပုံလည်းပြောရင်ကိုယ်တို့လည်းပြောတာပြောတာတိတ်ပြီးတော့အာရှိတာမဟုတ်တော့ဘူးရှင်နေကပြောလို့မကောင်းတာကြီးအများကြီးဖြစ်လာတယ်ရှင်နေမကောင်းဘူးနော်နော်အဲ့တော့ဒီຢာတွေပြီးသွားတော့ကျွန်တော်ကဲဒါကတော့ကျွန်တော်မျိုးဗီဒီယိုဖိုင်ဖြစ်ပါရဲ့နော်အဲ့တော့ကြားတဲ့အတိုင်းပါပဲဒီမှာတယံဇာတ်မြန်မာပြည်တနိုင်ငံလုံးရဲ့တယံဇာတ်ဖင်ခုထိုင်ဓမြတိုက်ထားပြီးတော့ကြီးစံတော်မှကောင်းကောင်းမတုံးနိုင်ဘူးတနက်တော့ကောင်းကောင်းမတုံးနိုင်ဘူးဆိုတော့တော်တော်အဆင်မပြေဘူးတော်တော်ခိုးဆိုးလူရတဲ့တက်မတော်ကြီးစာတေးချနေပါပြီနော်အခုဒီတော်လိုင်းတက်ဖွဲ့တယ်ဆိုရင်မပြည်သူတွေကနော်ချွေးလင်းစာလေးနဲ့လှူပြီးမှဝဲဝဲတဲ့တနက်လေးနဲ့သူတို့တိုက်နေနော်ဒါတော့မှသူတို့မနိုင်ဘူးနော်ဘုကန်တက်တွေပိတ်ဆို့တိုက်ခိုက်နေတယ်ဇူလိုင်3ရက်ကနေဩဂတ်3ရက်အထိတလတာအတွင်းမှာအာနာသိန်းစစ်ကောင်းဆောင်ဘူဂျုံမူကြီးမြောင်းလှိုင်ရဲ့လှုပ်ရက်တွေကိုစကောက်စီထောက်ခံတဲ့အတိုင်းဝိုင်းကြားမှာပဲဝေဖန်တဲ့တွင်မြင့်တက်လာခဲ့တာပါလက်ရှိမှာအရတားတောင်ဝင်အဖြစ်
ရာဟီသမရနေရာကိုယူထားတဲ့အပြင်စကောင်းစီဥက္ကဋ္ဌကျေခုဒါလည်းကျွန်တော်ရဲ့ဝန်ကြီးချုပ်ရာဟီကိုပါပူးတွဲယူထားတဲ့အာနာသိစကောင်းဆောင်ကိုစစ်တပ်ထောက်ခံသူတွေရဲ့ဝေဖန်သံတွေမြင့်တက်လာတဲ့အကြောင်းတရားလဲများစွာရှိနေပါတယ်။အာနာအုပ်ဆောင်ကိုဝေဖန်မှုများ2029စစ်စင်ရဲ့ပထမလိုင်းကာလမှာစကောင်းစီတပ်ကစစ်တိုက်ရှုံးနိမ့်နေတဲ့အချိန်မှာတရုတ်ဆန့်ကျင်လှုပ်ရှားမှုတွေမြို့ပေါင်း40ထက်မနည်းပေါ်ပေါက်လာမှုနဲ့အတူအာနာသိစကောင်းဆောင်ကိုလည်းဝေဖန်သံတွေမြင့်တက်ခဲ့ပူပါတယ်။မင်းအောင်လှိုင်ကိုအရက်ဘတ်ဝင်ကြီးနေရာပေးဖို့နဲ့ဒုစစ်ကောင်းဆောင်စိုးဝင်းကိုတက်ချုပ်နေရာပေးဖို့တောင်းဆိုချက်တွေကိုမဘာသာအမိခံဘုန်းကြီးတစ်ပါးဖြစ်တဲ့ပောက်ကိုတော်ကပြင်းဦးလွင်ဆန္ဒပြပွဲတစ်ခုမှာဟောကြားခဲ့သေးတာပါ။အဲ့ဒီအချိန်တုန်းကဒုတိယဗိုလ်ချုပ်မှုကြီးစိုးဝင်းဟာရှမ်းမြောက်စစ်စင်ကြီးကိုကန့်တွယ်နေတဲ့အချိန်ဖြစ်ပြီးမင်းအောင်လှိုင်ကတော့အရက်ဘတ်ရေးရကိစ္စတွေမှာပဲအာရုံစိုက်နေခဲ့တာဖြစ်ပါတယ်။အဲ့ဒီဆန္ဒပြပွဲကိုတက်ရောက်သူ3000ကျော်အထိရှိခဲ့ပြီးမင်းအောင်လှိုင်ကိုအရေးချင်းညံပြင်းတယ်လို့ဝေဖန်ကသဘောကောင်းတဲ့ဖျားတရက်ကကြီးလို့အမြင့်တက်လောင်ပြောင်ခဲ့ကြပါတယ်။လက်ရှိလာရှိုးရမခကြာဆုံးသွားချိန်မှာလေအဲ့ဒီဝေဖန်တန်တွေကတဖန်ပြန်လဲပေါ်ပေါက်လာပြန်ပါတယ်။နမဲကြီးမဘာသာဆရာတော်ဦးဝီရသူရဲ့မြောင်းလိုက်ပေါ်ဝေဖန်ထားတဲ့ရုပ်တန်ဖိုင်တစ်ခုကလည်းလူမှုကွန်ရက်မှာပြန့်နှံ့လာနေပါတယ်။နမဲကြီးမဘာသာဆရာတော်ဦးဝီရသူရဲ့မြောင်းလိုက်ပေါ်ဝေဖန်ထားတဲ့ရုပ်တန်ဖိုင်တစ်ခုလည်းလူမှုကွန်ရက်မှာပြန့်နှံ့လာနေပါတယ်။မင်းအောင်လှိုင်ကိုဝေသန္ဒရာမင်းကြီးနဲ့ခိုင်းနှံထားတဲ့အဒီဗီဒီယိုမှာရှမ်းပြည်နယ်မြောက်ပိုင်းကိုလှူဒန်းရတဲ့ကုသိုလ်ကောင်းမှုကြောင့်ဒုက္ခခတ်သိမ်းချုပ်ငြိမ်းရအမှန်နိဗ္ဗာန်သို့အမြဲရောက်ရှိပါစေလို့ဟောကြားခဲ့တာဖြစ်ပါတယ်။ဒီတွေကကျွန်တော်တို့မျက်စိရှိဦးရောက်လာနေပြီလို့ဒီလိုပဲပြောကြပါတယ်။အဲ့တော့စစ်ကောင်စီတက်ဆိုရင်လည်းလက်နက်မဲ့ဒီလူပေါ်မှာဒါအနိုင်ကျင့်ဘူးကြတဲ့အလုပ်ဒီလုပ်လောက်ပဲတတ်နိုင်လည်းနဲ့ကင်ထားတဲ့အဖွဲချင်းချင်းဆိုရင်တော့ခေါင်းကိုမဖော်နိုင်တော့တဲ့ဟုတ်တယ်တက်တခုဖြစ်နေပြီဆိုတာလည်းပူပြီးတော့ထင်ရှားလာတယ်ပေါ့ဗျာဒီအပိုင်းဆိုရင်ကိုဒါတိုင်းစစ်ဌာနချုပ်တခုကြာဆုံးသွားခဲ့အဲ့တော့ဒီတိုင်းစစ်ဌာနချုပ်ကလည်းစစ်ကောင်စီတက်ရဲ့တိုင်းစစ်ဌာနချုပ်ဒီထဲမှာအာကောင်ဆိုအကြီးဆုံးကြီးဆုံးဟုတ်တယ်ရမခအဲ့တော့ရမခကြာသွားပြီဆိုတဲ့အဓိပ္ပာယ်ကနောက်ထပ်စစ်ကောင်စီရဲ့ဘလို့တိုင်းစစ်ဌာနချုပ်မျိုးကမှဒီဒေါ်လာရေးအားကိုခံနိုင်တော့မယ်အနေထားမရှိတော့ဘူးဆိုတာကိုလည်းပေါ်ပြနေတယ်လို့ကျွန်တော်ကတော့တို့နားလည်တယ်ဗျ2023 2024ဒီနှစ်တွေအတွင်းကျွန်တော်မြေပြင်ခရီးတွေဇက်တိုက်လောက်ကျွန်တော်သွားခဲ့ပါတယ်အထူးသဖြင့်မြန်မာနိုင်ငံထက်ပိုင်းဆိုရင်အရှိတ်တရုတ်နယ်ဇက်ကနေပြီးတော့နောက်ဖက်အိန္ဒိယနယ်ဇက်ကြားပေါ့အဲ့တော့ကျွန်တော်ဥရကိုသွားလာနေခဲ့အဲ့တော့ကျွန်တော်ရဲ့ခီးစဉ်တွေဒီဝင်လင်ဘာကိုပေါ်ပြနေတယ်လဲဆိုတော့ကျွန်တော်တို့ဒေါ်လာရင်းဖွဲ့စည်းတွေဒေါ်လာရင်းရဲဘော်တွေမြေပြင်ကိုဘလောက်ထိစူးမှုထားပြီလဲဆိုတဲ့အချက်ကိုဒါကောင်းကောင်းသိတာထင်ရှားစေတယ်လို့တော့ကျွန်တော်ပြောချင်ပါတယ်ကျွန်တော်တို့ကာဝေးဝင်ကြီးဌာနရဲ့လေးလာချက်လေးတစ်ခုလည်းရှိတယ်ဗျာကျွန်တော်တို့ဒေါ်လာရင်းကမြေပြင်ကိုဘလောက်စူးမှုထားနိုင်တယ်လဲအခုကောင်းကောင်းနားလည်ဖို့ဆိုရင်နေမီအုပ်စုက၄ခုနော်အုပ်စု၄ခုတော့ဖွဲ့ပြီးတော့ကျွန်တော်တို့ပြန်ကြည့်ဖို့လိုလိမ့်မယ်လို့ထင်ပါတယ်အဲ့တော့အုပ်စုတစုကတော့ဘာလဲဆိုရင်ကျွန်တော်တို့ဒေါ်လာရင်းအဖွဲ့အစည်းတွေကအပြီးသားသိမ့်ပိုက်ထိန်းချုပ်ထားတဲ့မြို့ဒီမြို့တွေဟာဒီနေ့ဆိုရင်ဒါဒီအတွက်အားဖြင့်85မြို့ရှိတယ်ဒါကကျွန်တော်တို့ဒေါ်လာရင်းအားစုတွေပြီးပိုင်တော့ကျွန်တော်တို့သိမ့်ပိုက်ထားတဲ့ထိန်းချုပ်ထားနိုင်တဲ့ဆိုတဲ့မြို့တွေနောက်ဒုတိယအုပ်စုအနေနဲ့ကတော့စစ်ကောင်စီတပ်တွေမြို့ထဲကနေပြီးတော့မြို့ပြင်ထွက်မလာနိုင်အောင်ကျွန်တော်တို့တော်လိုင်းအင်အားစုတွေကဝိုင်းပတ်ပိတ်လောင်ထားတဲ့မြို့အဲ့တော့ဒီအုပ်စုကလည်းဒါတော်တော်စိတ်ဝင်စားစရာကောင်းတယ်ဒီအုပ်စုအနေထားကိုလည်းကျွန်တော်တို့သိသိချာချာကြည့်ဖို့လိုလိမ့်မယ်လို့ကျွန်တော်မြင်ပါတယ်အဲ့တော့စစ်ကောင်စီတပ်တွေမြို့ပြင်ထွက်မလာနိုင်အောင်ဝိုင်းပတ်ပိတ်ဆို့ပိတ်လောင်ထားတဲ့မြို့ပေါင်းကကျွန်တော်တို့ပြုစုထားတဲ့စည်ရင်းရဆိုရင်အခု105မြို့ရှိလဲတာပေါ့နော်ဒါလို့တွေ့ရတယ်ဒါဒုတိယအုပ်စုပေါ့နောက်တတိယအုပ်စုအနေနဲ့ဆိုရင်ပြည်သူဒေါ်လာစစ်ဖြစ်ပွားနေတဲ့မြို့အဲ့ဒီမြို့တွေဆိုရင်လည်းအားလုံးဒါကျွန်တော်တို့လေ့လာကြရအရ84မြို့တွေ့ရတယ်နောက်ထပ်ကျွန်တော်တို့အုပ်စုတစုအဲ့ဒါကတော့စစ်ကောင်စီဒီကနေ့အထိထိန်းချုပ်ထားစေမြို့အဲ့တော့စစ်ကောင်စီဘလောက်ထိန်းချုပ်ထားနိုင်သေးသလဲအဒီရေအတွက်ကလည်းတော်တော်စိတ်ဝင်စားကြရကောင်းပါတယ်အဲ့တော့ကျွန်တော်တို့လေ့လာကြရဆိုရင်စစ်ကောင်စီထိန်းချုပ်ထားနိုင်သေးတဲ့မြို့ဟာ98မြို့ရှိတယ်အဲ့တော့အားလုံးပေါင်းမယ်ဆိုရင်ပြည်ပေါင်း352မြို့အနည်းကျွန်တော်တို့အုပ်စု၄စုခွဲပြီးတော့ကြည့်တဲ့အခါမှာကျွန်တော်တို့အပြည့်အဝထိန်းချုပ်သိမ်းပိုက်ထားတဲ့မြို့တွေရှိတယ်စစ်ကောင်စီတပ်တွေမလုံနိုင်အောင်ပေါ့မြို့ပြင်ကိုထွက်မလာနိုင်အောင်ကျွန်တော်တို့ဝိုင်းပတ်ပိတ်လောင်ထားတဲ့မြို့တွေရှိတယ်တော်လန်စစ်အနှံ့အပြား
ပေါ်ပေါက်နေတဲ့ကျွန်တော်တို့မြို့တွေရှိမယ်ပြီးရင်ကျွန်တော်တို့စစ်ကောင်စီထိန်းချုပ်ထားတဲ့မြို့တွေရှိမယ်အဲ့တော့စစ်ကောင်စီထိန်းချုပ်ထားတဲ့မြို့ဟာအခုဆိုရင်တရားမပြည့်တော့98မြို့ပဲရှိအပွဲအခြေအနေလိုမျိုးဖြစ်ပါနော်အရင်အားစားကောင်းပါနော်ဟုတ်ကဲ့ကျွန်တော်ဆုံးပါတော့ကြည်ဘိုးကြီးနေမျိုးစင်ပြောထားတဲ့ဗီဒီယိုဖိုင်စစ်ကြောင့်တစ်ချက်ကြည့်အောင်နော်ဟုတ်ကဲ့ဘိုးကြီးနေမျိုးစင်ဗီဒီယိုမကြည့်ခင်မှာတစ်ချက်လာပါနော်ကျွန်တော်ရီကွက်စ်တစ်ခုလုပ်ချင်တာဗာလဲဆိုတော့အာဘိုးကြီးနေမျိုးစင်ရဲ့ဗီဒီယိုတွေကိုဒီသူ့ရဲ့မူရင်း channel မှာတွားရောက်ကြည့်ရှုလို့ရပါတယ်နော်အဲ့တော့ဒီကျွန်တော်ဒီအခု channel မှာတော့ဗီဒီယိုတစ်ခုလုံးကိုကျွန်တော်ပြပြီးမှမဟုတ်ဘဲနဲ့အထဲကနေကျွန်တော်ပြပေးခြင်းနဲ့အပိုင်းအတူလေးပေါ့နော်ကျွန်တော်ပြပြီးမှဖြစ်ပါတယ်အဲ့တော့ဒီကျွန်တော်ရဲ့ channel ထဲမှာလာကြည့်တဲ့သူအားလုံးလည်းဘိုးကြီးနေမျိုးစင်ရဲ့ဒီမူရင်း channel မှာတွားကြည့်ဖို့ကျွန်တော်တိုက်တွန်းလိုပါတယ်နော်ပြီးတော့ဘိုးကြီးနေမျိုးစင်နဲ့ပတ်သက်တဲ့သတင်းအချက်အလက်တွေပေးခြင်းနဲ့ဆိုရင်လေဒီ channel ဒီ channel ရဲ့ဒီ comment အောက်မှာပေးတာမျိုးမဟုတ်ဘဲနဲ့ဘိုးကြီးနေမျိုးစင်ရဲ့ channel အောက်မှာတွားပြီးမှပေါ့နော်သတင်းအချက်အလက်တွေပေးတာမျိုးသူနဲ့ဆက်တွေ့တာမျိုးလုပ်ဖို့ပေါ့နော်ကျွန်တော်ဒီကနေrequest လုပ်လိုပါတယ်နော်အဲ့တော့ဘိုးကြီးနေမျိုးစင် channel ကဒီသူ့ရဲ့ link ကိုလည်းကျွန်တော်ဒီ description မှာပေါ့နော်ကျွန်တော် link ပေးထားမှာဖြစ်ပါတယ်အဲ့တော့ link ကိုနှိပ်ပြီးတော့လည်းတွားပြီးမှကြည့်ရှုလို့ရပါတယ်နော်အခုဒီမှာတော့သူပြောထားတဲ့ဒီမိန့်ခွန်းထဲကနေပေါ့နော်အတူလေးကျွန်တော်ပြပေးချင်ပါတယ်နော်အရန်ကောင်းလို့ပါအာဖြစ်နေတဲ့အာနာရှင်ဟစ်တလာထက်တောင်ဆိုးရွားတဲ့ပြည်သူချင်းချင်းရက်ဆက်စွာဖမ်းဆီးနှိပ်စက်တပ်ဖြတ်ခြင်းဖြစ်စဉ်တွေသူတို့ထဲရပဲဖွင့်ထုတ်နေတာကျွန်တော်တွေ့ရပါဘူးဥပမာဆိုရင်ရမခကြသွားတယ်လာရှိုးကိုကြသွားတယ်ကြသွားချိန်မှာလူပြောက်ကသူ့ဟာသူမင်းကျော်ဆိုင်မှာကျော်ချမင်းစားနေနေသူကကျုပ်ကျော်လေးနဲ့စားတယ်။ဟာကျုပ်ကျော်လေးစားလို့ကောင်းလိုက်တာသူပြောလိုက်။ဒါဒူတယောက်ကနိုင်ငံသားတယောက်ကဟုတ်စားသူကျုပ်ကျော်နဲ့ပကံလေးပုံတင်လို့ကျုပ်ကျော်လေးစားလို့ကောင်းလိုက်တာ။ဒါကိုဘာဖြစ်လဲဖက်စစ်အကြံဖက်လက်ပါစီဆိုရယ်ကောင်းဒီကသူတို့ရဲ့ဝါဒပြန် channel တွေဖြစ်တဲ့ဘီသူကထိချုပ်ထားမှမသိပဲနော်ဘလို့ဘသူကဘယ်နေရာပြင်နေမှမသိတဲ့ Telegram channel တွေဒီမှာဟိုကောင်ကတော့ဟိုချမင်းဆိုင်မှာစားရင်းနဲ့ကျုပ်ကျော်စားလို့ကောင်းနေပြောတယ်ဒါငါတို့ဆော်ကားတာမလို့ရမခါရဲ့တစိကကျေဥကျော်ပုံစံမျိုးစင်တူဖြစ်တာကျေဥကျော်ကစားလို့ပြရတာနော်ကျေဥကျော်ကပြောတာငါတို့စစ်ကောင်းဆောင်တွေဆော်ကားတာပဲဒီကောင်ဖန့်ဒီကောင်ရဲစဲစဲမိကလူစမ်းတယ်ချက်ချင်းတင်ချက်ချင်းအောက်ကဖက်စစ်ခွေးဆိုတဲ့ရဲတော်ဝါတွေကလည်းသွားဖန့်တယ်သွားဖန့်ပြီးတော့မလုပ်လေဝန်သားအဲရနဲ့တွေ့လာမင်းကျေဥကျော်စားကောင်းတယ်လို့ပြောမလားသူကထုရိုက်ထားပူးရောင်နေတဲ့ပုံကိုအားရဲ့ဝန်သားနဲ့သူ့အုပ်စုချားထဲမှာဖြန့်တွေ့လာကျေဥကျော်စားကောင်းတယ်လို့ပြောတဲ့ကောင်ငါတို့ချက်ချင်းဖန့်နိုင်ပြီဟာမင်းအွန်လိုင်းဆိုတဲ့ဖက်စစ်ခွေးတွေထိန်းချုပ်ထားနိုင်တဲ့ဖြစ်တဲ့တရားတော်မကြံတော့တဲ့မြို့ထဲမှာဖြစ်ပေါ်နေတဲ့နောက်ဆုံးဖြစ်တော့သူတို့ရဲ့ရက်ဆက်ကြမ်းကြုတ်ရုပ်မှအောက်တန်းကျငိမ့်ကနီမိခွက်ကဲဖုတ်ကနေထားတောက်နေတဲ့ချက်စစ်ချုပ်ဖြစ်စဉ်းစားကြည့်ပြည်သူတွေကိုဘလောက်ထိမပြောတော့ပြည်သူတွေလုံနေတာနိုင်ငံတည်းလုံနေတာကြည်စမ်းကျုပ်ကျော်လေးစားကောင်းတယ်လို့တော့ပြောခွင့်မရတော့ဘာလွတ်လပ်ခွင့်ရှိတယ်ဖက်စစ်အောက်မှာဆိုတော့ဖက်စစ်ကြမ်းဖက်မင်းအွန်လိုင်းတွေရဲ့အချီနေဟာအစိုးဆုံးအနေထားကိုရောက်ရှိနေမှာဖြစ်တယ်အဲ့တော့မင်းအောင်လင်ဟာရလီမလားဆိုပြီးသွေးတိုးဆန်းကြည့်တယ်မရတော့ဘူးဆိုရင်လူထောက်ပြေးမောက်ပြီးတော့သူ့ရဲ့စိုးစီဆုပ်ပြေးဖို့လဲဝင်မလေးတယ်လို့ဖြစ်တာကိုပြီးခဲ့တဲ့နောက်ဆုံးခေါက်တရုတ်အထူးကိုစလေလာပွားတဲ့ဖြစ်စဉ်ကိုကြည့်ရင်ကျွန်တော်တို့သိနိုင်ပါလိမ့်မယ်အဲ့ဒီမတိုင်ခင်ကဂမန်ဂရန်ဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ရှေ့ခါစီနာထွက်ပြေးရတဲ့အချိန်မှာပဲအားချင်းသူဟာနိုင်ငံတော်စကားပြောမယ်မီဒီယာတွေကနေအားချင်းဘယ်ချိန်လွှင့်လို့လွှင့်မှမသိ။ဟာဒီညနေငါတို့အကြီးကဲစကားပြောမှာကမူးပြုံးနဲ့တက်ပြစာတက်ဖတ်။မိကွန်းရေးပေးတဲ့ကောင်ကိုလည်းကျေးဇူးတင်တယ်။ဒီလောက်ရှုပ်ထွေးနေတဲ့အချိန်မှာပုံမူပြီးတော့ရန်သူများပြားပွားအောင်နဲ့ငကူကမှသူ့ကိုဟုတ်လိမ့်နုံလို့ထင်ထားတဲ့တရုတ်စိုးရကိုတော်မှတရုတ်ကွန်မြူနတီပါတီကိုတော်မှလုံးဝမုံတီခါတီသွားအောင်အသာမြောက်ပြေးနိုင်တဲ့မေကွန်းစကားရေးသားပြီးတဲ့သူကိုချီးကျူးရမှာ။အဲဒီတော့ကျွန်တော်တို့ online တက်ဖွဲ့လေးအသက်ဆုံးတိုက်ခတ်နေတော့ online တက်ဖွဲ့ရဲဘော်အားလုံးကိုလည်းချီးကျူးဂုဏ်ပြုရမှာဖြစ်တယ်လို့မင်း online နားမှာနေပြီးတော့အစိမ့်ကိုဘိန်းတက်တာအမိကိုလှန်ချိုးတာနောက်ကနေဖနှက်ကိုတက်နေတာမရော့တရော့မခိုင်းတခိုင်းပစိုးကြော့အောင်နောက်ကနေစောင့်ကန်တာဒါမျိုးလုပ်နေတဲ့သူတို့ရဲ့လူတွေကိုလည်းချီးကျူးရမှာဖြစ်တယ်။ဥပမာဆိုဘူလက်ပေါ့။ဒီလောကလည်းကျွန်တော်ဘူလက်ကတရုတ်ပြည်ကပြန်လာတယ်ဂုဏ်ယူသွားတယ်။အာတရုတ်ကြီးကပြောတင်ဆိုတာငါတို့စက္ကစားကိုအပြည့်ဝအလုံးစုံကာကွယ်မယ်ဘာညာဆိုပြောလိုက်တာဟာဒုတိယအချိန်မြောက်သူဟာအမိလန်ချိုးတာပေါ့ပြောကခေါ်ယူဆုံးမတာဖြစ်တယ်သူတို့လူကျင်နေတဲ့ငြင်းငြင်းရေးအခြေအနေတွေကိုတိဆောက်နိုင်ဖို့အတွက်သူဟာလမ်းကြောင်းခေါ်ပြတာဖြစ်တယ်ဒါပေမဲ့ဘူးလက်ကဒါကိုကဲကဲပူပူနဲ့အာသူတို့ကမှတရုတ်အစိုးရတရားလုံးရှိရဆိုပြီးသူဟာပြောတယ်ပြောကြီးရပိုင်းမှမကြဘူးသူခေါင်းဆောင်ဆိုတဲ့မင်းအွန်လိုင်းကအာဒီမြန်မာပြည်ထဲမှာလက်ဆက်တွေမှာလက်နက်စေယုံကြီးရှိနေတာနောက်ကွယ်ကနိုင်ငံကြီးတခုရှိနေတယ်စုံစမ်းဖော်ထုတ်ရမှာဖြစ်တဲ့အဲဒီချိန်မှာပဲသူ့ရဲ့ဘောင်းတော်သည်စိတ်တော်ငြိမ့်เนาะ
သခင်အားရကြုံဘာဝတဲ့9000 1000စာ1000စာအုပ်စုကလမ်းပေါ်တက်လာပြီးတော့အားတရုပ်ဆိုးရလို့မရှိတရုပ်ကချက်တဲ့နေ့တရုပ်လုပ်ငန်းရှင်တွေကိုဘာလုပ်ရမလဲအခုဆိုရင်တရုပ်နဲ့ဗမာနဲ့လူမျိုးရေးအဓိပ္ပာယ်ဖြစ်ဖို့မန္တလေးမော်လမြိုင်ရန်ကုန်တင်းကျပ်လှုပ်ဆော်ပြီးတော့တရုပ်တွေကိုချောင်းမြောင်းတက်ဖြတ်ဖို့ထိဖက်စစ်မင်းအောင်လိုင်ရဲ့လက်ပါစီတွေကကြိုးစားလာတဲ့နေထားကိုကျွန်တော်တွေ့ရပါဒါဟာဖက်စစ်အုပ်စုရဲ့နောက်ဆုံးကြာဆုံးခန်းဖြစ်တယ်ဆိုတာကိုသိရှိပြီးကျွန်တော်နိုင်ငံသားအလုံးဟာဒီနိုင်ငံမှာအေးတူပူများအတူတကွနှစ်ပေါင်းရာချီနေလာခဲ့တဲ့တရုတ်ဖြစ်ဖြစ်အိန္ဒိယဖြစ်ဖြစ်ဘင်္ဂလားဒေ့ရှ်ဘင်္ဂလားဒေ့ရှ်နဲ့ဖြစ်ဖြစ်အသားမျိုးဖြူမဲ့ဘာပဲဖြစ်ဖြစ်ကျွန်တော်တို့ဟာနိုင်ငံသားဖြစ်လူသားဖြစ်ဒီမှာမွေးဖွားလာတဲ့เนาะကျွန်တော်တို့အချင်းချင်းတူတုံစင်းမိသားစုဝင်များဖြစ်နိုင်ငံသားများဖြစ်တာသဘောထားပြီးတော့ကျွန်တော်တို့နာဂတ်ကိုအကောင်းဆုံးထူးဆန်းနိုင်ဖို့ပဲချီးကပ်ပြင်ဆင်စီယုံညီညွတ်ကြရမှာဖြစ်ပါတယ်အခုကဲဝင်းမျိုးစင်ကဒီလောက်ပါပဲเนาะအဲ့တော့သူ့ရဲ့မူရင်း channel မှာတော့13မိနစ်လောက်ကြာတဲ့စကားပြောတာဖြစ်ပါတယ်เนาะအဲ့မှာသွားပြီးတော့နားထောင်ဖို့ဒီကနေတိုက်တွန်းလို့ပါတယ်โอเคဗီဒီယိုလေးကဒီလောက်ပါပဲเนาะအစားဆုံးကြည့်ပြတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲ BB Family အားလုံးပဲပေါ့เนาะစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ